မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအန္တရာယ်တွေကကိဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစလို့ PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မကတော့နေကြပါရှင်။ဒီကနေ့နိုဝင်ဘာ6ရက်နေ့ဗုဒ္ဓဖူးနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ကဏီမြို့နယ်ပညာရေးပို့ဖွဲ့တာဝန်ခံဆရာဦးဝင်းထေးနဲ့မိသားစုရက်ဆက်စွာမတရားတပ်ဖြတ်ခံရတဲ့အပေါ်ပညာရေးဝန်ကြီးဌာနကဝန်내ကြောင်းသမလာပေးပို့ခဲ့တဲ့သတင်းမြတိုင်းညီညွတ်ရေးဆိုရနဲ့ဖက်ဒရယ်ယူနစ်တွေအကြားလက်တွေ့ကြကြပူးပေါင်းကောင်တဲ့ဖော်နေတယ်လို့ KNPP အတွင်းရေးမှူးဦးအောင်စန်းမြေပြောကြားလိုက်တဲ့သတင်းပြည်သူစစ်စင်ရေးနဲ့ပြည်သူဝယ်ပေးတဲ့စစ်လက်နက်ပစ္စည်းများကိုရိုသေစွာကင်ဖို့ရှေ့တန်းထွက်မဲ့ရဲဘော်များကိုအညာမြေတပ်ပေါင်းစုအသိပေးလိုက်တဲ့သတင်းရခိုင်ပြည်မှာယခုနှစ်အတွင်းအကြမ်းဖက်စစ်ကောင်စီကြောင့်တေဆုံးရတဲ့ပြည်သူရေအတွက်က386ဦးရှိနေပြီးတဲ့ပလဲမြို့နယ်မှာ2ရက်အတွင်းအကြမ်းဖက်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရသားပြည်သူ4ဦးတေဆုံးပြီးတော့9ဦးပြင်းထန်ဒဏ်ရာရရှိခဲ့တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်တော်လိုင်းစနပြလူထုတပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ကဏီမြို့နယ်ပညာရေးပို့ဖွဲ့တာဝန်ခံဆရာဦးဝင်းထေးနဲ့မိသားစုရက်ဆက်စွာမတရားတပ်ဖြတ်ခံရတဲ့အပေါ်ပညာရေးဝန်ကြီးဌာနကဝန်내ကြောင်းသမလာပေးပို့ခဲ့တဲ့သတင်းမှာစကိုင်းတိုင်းကဏီမြို့နယ်ပညာရေးပို့ဖွဲ့တာဝန်ခံဆရာဦးဝင်းထေးနဲ့မိသားစုရက်ဆက်စွာမတရားတပ်ဖြတ်ခံလိုက်ရတဲ့အပေါ်မြတိုင်းညီညွတ်ရေးဆိုရပညာရေးဝန်ကြီးဌာနကနိုဝင်ဘာလ9ရက်ရက်စွဲနဲ့ဝန်내ကြောင်းသမလာပေးပို့လိုက်ပါတယ်တဝင်လွှာထဲမှာပညာရေးဝန်ကြီးဌာနကအမှန်တရားဘက်မှရက်တည်ပြီးတော့တိုင်းပြည်ကောင်းကျိုးဒေသကောင်းကျိုးရဲ့အတွက်အကျိုးမဖက်ဖဲဆောင်ရွက်နေသူဆရာနဲ့သူ့ရဲ့မိသားစုအားယခုကဲ့သို့တရားလက်လို့ရဲရဲဆက်ဆက်မတရားတပ်ဖြတ်ခံရခြင်းအမှုနဲ့ပတ်သက်ပြီးတော့မြစ်သည့်လူပုဂ္ဂိုလ်တဦးတယောက်ကဖြစ်စေမြစ်သည့်အဖွဲ့အစည်းတစ်ခုခုကဖြစ်စေကျူးလွန်ခြင်းကိုအပြင်းထန်ကန့်ကွက်ရှုံချပြီးတော့အသေးစိတ်မှတ်တမ်းတင်လျက်ရှိပြီးတော့တေဆုံးခဲ့ရသူများအတွက်တရားမျှတမှုရရှိနိုင်ရန်ထီထီရောက်ကျိုးပန်းဆောင်ရွက်သွားမှာဖြစ်တယ်လို့ကတိပြုကြောင်းဖော်ပြထားပါတယ်။စကိုင်းတိုင်းဒေသကြီးကဏီမြို့နယ်ပညာရေးပို့ဖွဲ့တာဝန်ခံဆရာဦးဝင်းထေးဇနီးဖြစ်သူချိန်တဲတဲဝေနဲ့3လအရွယ်သမီးငယ်မတ်ရွှေဝီရီလွာတို့ကိုနိုဝင်ဘာလ4ရက်နေ့ညမှာရက်ဆက်စွာမတရားတပ်ဖြတ်သွားတာဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့မြို့သားညီညွတ်ရေးဆိုရနဲ့ဖက်ဒရယ်ယူနစ်တွေအကြားလက်တွေ့ကြကြပူးပေါင်းကောင်ထဲဖော်နေရလို့ KNPP တွေးရမှုဦးအောင်စန်းမြေပြောကြားလိုက်တဲ့တဲ့မောင်မြို့သားညီညွတ်ရေးဆိုရနဲ့ဖက်ဒရယ်ယူနစ်တွေအကြားလက်တွေ့ကြကြပူးပေါင်းကောင်ထဲဖော်နေတယ်လို့ကင်းနီမြို့သားတိုးတက်ရေးပါတီ KNPP တွေးရမှုဦးအောင်စန်းမြင့်ကပြောကြားလိုက်ပါတယ်မြတိုင်းညီညွတ်ရေးဆိုရNUG ကရင်မျိုးသားစီယုံ KNU ခင်းနီမျိုးသားတိုးတက်ရေးပါတီ KNPP နဲ့ချင်းမျိုးသားတပ်ဦး CNF တို့ပူးတွဲသတင်းစာရှင်းလင်းပွဲကိုမနေ့ကပြုလုပ်ခဲ့ရမှာကင်းနီမျိုးသားတိုးတက်ရေးပါတီ KNPP အတွင်းရေးမှူးဦးအောင်စန်းမြင့်ကအခုလိုထည့်သွင်းပြောကြားလိုက်တာပါမြို့သားညီညွတ်ရေးဆိုရနဲ့ဖက်ဒရယ်ယူနစ်တွေအကြားထဲမှာအုပ်ချုပ်ရေးဥပဒေပြုရေးနဲ့တရားစီရင်ခန္ဓာတွေကိုဘယ်လိုညှိနှိုင်းပူးပေါင်းဆောင်ရွက်မလဲဆိုတာကိုအခမ်းလိုက်ပြထားတဲ့အတွက်မြို့သားညီညွတ်ရေးဆိုရနဲ့ကျွန်တော်တို့တော်လှန်ရေးတပ်ဖွဲ့တွေကနိုင်ငံရေးစီရေးတနမရေးစတဲ့ရရှိတဲ့နီလန်ပေါင်းစုံကို2024ခုနှစ်အတွင်းမှာလက်တွေ့ကြကြပူးပေါင်းကောင်ထဲဖော်ခဲ့ကြတာရှိပါတယ်လို့ KNPP တွေ့ရမှုဦးအောင်စန်းမြင့်ကပြောကြားလိုက်ပါတယ်ဒါအပြင်တိုင်းသားတော်လှန်ရေးဖွဲ့စည်းတွေဖြစ်တဲ့ KNU, KNPP, CNF နဲ့မြို့သားညီညွတ်ရေးဆိုရတို့အကြိမ်ကြိမ်ညှိနှိုင်းဆွေးနွေးပြီးတော့နာဂတ်ဖက်ဒရယ်ပြည်ထောင်စုသည်တည်ဆောက်တဲ့အခါမှာပြည်내အားကောင်းရေးမှသည်ပြည်ထောင်စုအားကောင်းရေးဆိုသည်မှာ bottom up federalism အတိုင်းချင်းကပ်နေတယ်လို့ဆိုပါတယ်အခုချိန်ကာလကလေးကကျွန်တော်တို့နိုင်ငံအတွင်းမှာရင်ဆိုင်နေရတဲ့နိုင်ငံရေးပြဿနာအရင်းမြစ်တွေကိုဖော်ထုတ်ပြီးတော့ဓမ္မတိဋ္ဌံကြကြကင်တွယ်ဖြစ်ရှင်းသွားကြဖို့အထူးလိုအပ်ပါတယ်ဒါကြောင့်အချို့သောအကြောင်းအရာတွေဟာလက်ရှိတော်လှန်ရေးနဲ့ကိုက်ညီမှုရှိတဲ့တော်လှန်ရေးအခင်းကျင်းတွေကိုထည့်သွင်းစဉ်းစားလုပ်ကိုင်ခဲ့တာတွေရှိပါတယ်ကျွန်တော်တို့ကနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်ဖို့ဆွေးနွေးဆုံးဖြတ်ကြမယ်ဆိုရင်ကိုစားပြုမှုနဲ့တာဝန်ယူမှုတာဝန်ခံမှုတွေကအလွန်ပဲအရေးကြီးပါတယ်
ဒါကြောင့်လဲကျွန်တော်တို့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေပြည်내လူမျိုးကိုစားပြုကောင်စီနိုင်ငံရေးအရာတွဲဆောင်ဆွေးနွေးမှုတွေကိုအကြိမ်ကြိမ်ကျင်းပပြုလုပ်ခဲ့ပြီးတော့မှ bottom up federalism မှာတိုင်းပြည်ကိုတိစောက်သွားကြမယ်ဆိုပြီးတော့ကျွန်တော်တို့စက်တင်ဘာလ19ရက်နေ့မှာသဘောထားထုတ်ပြန်ချက်တစ်ခုကိုထုတ်ပြန်ခဲ့တာရှိပါတယ်။ဒါအပြင်ကျွန်တော်တို့တော်လှန်ရေးအင်အားစုတွေနိုင်ငံရေးအင်အားစုတွေနိုင်ငံရေးပါတီတွေနဲ့လည်းဆက်လက်ညှိနှိုင်းမှုတွေရှိနေပါတယ်။ကျွန်တော်ပြောနေတဲ့ bottom up federalism ဆိုတာကလည်းကျွန်တော်တို့အသစ်ဖန်တီးနေတာမဟုတ်ပါဘူးပြည်အောင်စုအတွင်းကနေခွဲထွက်ရေးကိုမူကိုလည်းချနေတာမဟုတ်ပါဘူးပြည်내အားကောင်းရေးကိုအရင်ကတည်းကတိစောက်ပြီးတော့သူ့အားကောင်းရေးအတွက်ချင်းကပ်တဲ့ဖက်ဒရယ်စနစ်တစ်ခုဖြစ်ပါတယ်လို့ KNPP တွင်းမှုဦးအောင်စံမြင့်ကပြောပါတယ်ပြည်ထောင်ညီညွတ်ရေးဆိုရနဲ့ဘုံသဘောထားရည်တည်ချက်တွေကိုထုတ်ပြန်ပြီးတဲ့နောက်ပိုင်းမှာနိုင်ငံရေးစီရေးတသမန်ရေးလုပ်ငန်းစဉ်တွေကိုချမှတ်ပြီးတော့ပူးပေါင်းဆောင်ရွက်မှုတွေကိုမြင့်တင်ရုံသာမကပဲပြည်내လူမျိုးကိုစားပြုတိုင်းပင်ခံကောင်စီများအခြားသောနိုင်ငံရေးပါတီများတော်လှန်ရေးအင်အားစုများနဲ့လည်းတွဲဆောင်ဆွေးနွေးမှုတွေကိုပုံမှန်ပြုလုပ်နေတယ်လို့လည်းထည့်သွင်းပြောကြားခဲ့ပါတယ်ဆက်လက်တင်ဆက်ပေးခြင်းတဲ့သတင်းကတော့ပြည်သူဆက်ဆံရေးနဲ့ပြည်သူဝယ်ပေးထားတဲ့စစ်လက်နက်ပစ္စည်းတွေကိုရိုသေစွာကင်ဖို့ရှေ့တန်းထွက်မဲ့ရဲဘော်တွေကိုအညာမြေတပ်ပေါင်းစုကတည်ပေးလိုက်တဲ့သတင်းမှာအညာမြေတပ်ပေါင်းစုကရှေ့တန်းထွက်မဲ့ရဲဘော်များကိုပြည်သူဆက်ဆံရေးနဲ့ပြည်သူဝယ်ပေးတဲ့လက်နက်ခဲယမ်းစစ်သုံးဆောင်ပစ္စည်းများကိုရိုသေစွာကင်တွယ်ကြဖို့တပ်ဖွဲ့ဥက္ကဋ္ဌကမှာကြားခဲ့တယ်လို့တပ်ဖွဲ့ရဲ့သတင်းပြန်ကြားရေးတာဝန်ခံကိုပိုပိုတန်းစင်က PPTV ကိုပြောပါတယ်ရှေ့တန်းစစ်မြေပြင်မှာတာဝန်ကျတဲ့ရဲဘော်များနဲ့နောက်တန်းတပ်စခန်းကရဲဘော်များကို15ရက်တစ်ကြိမ်ပုံမှန်တစ်ချိန်ပြောင်းတာဝန်ယူစေပြီးတော့ရှေ့တန်းသွားမဲ့ရဲဘော်များကိုညမြေတပ်ပေါင်းစုရဲ့ဥက္ကဋ္ဌကိုတို့ကမနေ့ကမှစကားပြောကြားခဲ့တာပါရှေ့တန်းတာဝန်ကျရဲဘော်များအနေနဲ့တိုက်ပွဲစည်းကမ်းများအပြင်တိုက်ပွဲပြင်ပစည်းကမ်းများကိုလည်းလိုက်နာရန်တပ်ဖွဲ့မင်းကိုလည်းနာခံတက်စီရန်တတိပေးပြောဆိုခဲ့တယ်လို့သိရပါတယ်ရှေ့တန်းတာဝန်ကျတဲ့ရဲဘော်များအနေနဲ့ကာကင်းဆောင်တာမစ်ရှင်ဖော်ဆောင်တာဖြူရွာနားထိသွားပြီးတော့အချိန်လေးစောင့်ကြည့်တာပြူစောထီနဲ့ရန်သူစစ်တပ်တို့ရဲ့လှုပ်ရှားတာတွေပါစောင့်ကြည့်ပြီးတော့သက်ဆိုင်ရာသတင်းပြန်ပို့ရတယ်လို့တပ်ဖွဲ့ရဲ့ပြန်ကြားရေးကိုပိုပိုတန်းစင်ကပြောပါတယ်အညာမြေတပ်ပေါင်းစုအနေနဲ့မြိုင်မြို့နယ်နဲ့ပေါင်းမြို့နယ်တို့မှာစစ်ရေးလှုပ်ရှားနေတာဖြစ်ပြီးတော့အမတ်တစ်စစ်ဒေသကစစ်ရေးလှုပ်ရှားတော့မယ်ဆိုရင်ပြည်သူ့ကာကွယ်ရေးတပ်မတော် PDF ပြည်သူ့ကာကွယ်ရေးအဖွဲ့ PDO ဒေသကာကွယ်ရေးတပ်ဖွဲ့ local PDF များနဲ့အားလုံးပေါင်းပြီးတော့စစ်ရေးဖော်ဆောင်ကြတာဖြစ်တယ်လို့ဆိုပါတယ်မြိုင်မြို့နယ်မှာအကြမ်းဖက်စစ်တပ်လက်ပါစီတရက်ကန်ရွာတရက်ကွာရွာတင်းမရွာတို့မှာရှိပြီးတော့အညာမြေတပ်ပေါင်းစုအနေနဲ့ပြီးခဲ့တဲ့9လပိုင်း10လပိုင်း9လပိုင်းတို့မှာတိုက်ပွဲများစွာဖော်ဆောင်နိုင်ခဲ့ပြီးတော့ရန်သူစခန်းနဲ့လက်နက်ခဲယမ်းပစ္စည်းတွေကိုလည်းသိမ်းပိုက်ရရှိခဲ့တယ်လို့သိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ရခိုင်ပြည်နယ်မှာယခုနှစ်အတွင်းကျန်းဖက်စစ်တပ်ကြောင့်တည်ဆုံရသူပြည်သူရေးအတွက်က386ဦးထိရှိနေတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရခိုင်ပြည်မှာယခုနှစ်ဇန်နဝါရီလ1ရက်နေ့ကနေအောက်တိုဘာလ31ရက်နေ့အတွင်းအကျန်းဖက်စစ်တပ်ကြောင့်တည်ဆုံရသူပြည်သူရေးအတွက်က386ဦးထိရှိနေပြီလို့နိုင်ငံရေးကျင်းသားများကုညီဆောက်ရှောက်ရေးအသင်း AAPP ထံမှသိရပါတယ်။နိုင်ငံရေးကျင်းသားများကုညီဆောက်ရှောက်ရေးအသင်း AAPP ကကောက်ယူထားတဲ့စာရင်းတွေအရတည်ဆုံသူ386ဦးထဲမှာမြို့သမီး126ဦးနဲ့မြို့သား250ပါဝင်နေဆိုတာနဲ့တည်ဆုံရသူတွေကိုအမည်နဲ့တကွအတည်ပြုနိုင်ခဲ့တယ်လို့ဆိုပါတယ်။အဆိုပါတည်ဆုံရသူ386ဦးထဲမှာ159ဦးကအကြမ်းဖက်စစ်တပ်ရဲ့လေကြောင်းကနေတိုက်ခိုက်မှုအတွင်းတည်ဆုံရတာဖြစ်ပြီးတော့109ဦးကလက်လက်ကြီးနဲ့ပစ်ခတ်မှုကြောင့်ဒုတိယအများဆုံးတည်ဆုံရတာဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်ကပြီးခဲ့တဲ့အောက်တိုဘာလ30ရက်နေ့မှာရခိုင်ပြည်နယ်တောင်ကုန်းမြို့နယ်ရှိမောင်းကျေးကျေးရွာနဲ့မိချောင်းထိုးကျေးရွာများကိုအကြမ်းဖက်စစ်အုပ်စုကလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့တာကြောင့်မောင်းကျေးကျေးရွာနဲ့အသက်18နှစ်အောက်ကလေးငယ်2ဦးအပါအဝင်ဒေသခံ9ဦးမှာဘုံစထိမှန်ပြီးတော့သေဆုံးခဲ့ရပါတယ်အကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးနောက်ရသားပြည်သူတွေကိုတပ်ဖြတ်လျက်ရှိရာမှာ2021ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်နိုဝင်ဘာလ9ရက်နေ့ထိစင်းတွေအရကြာဆုံးခဲ့ရသူ9928ဦးထိရှိနေပြီဖြစ်တယ်လို့နိုင်ငံရေးကျင်းသားများကုညီစောက်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်ဆက်လက်တင်ဆက်ပေးခြင်းတဲ့သတင်းကတော့ပလဲမြို့နယ်မှာ2ရက်အတွင်းကျန်းဖက်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ရသားပြည်သူ4ဦးသေဆုံးပြီးတော့9ဦးပြင်းထန်ဒဏ်ရာရရှိခဲ့တဲ့သတင်းပါ
စကိုင်းတိုင်းရင်းမပင်ခရိုင်ပလဲမြို့နယ်မှာ2ရက်တွင်ကျန်းဖက်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ရသားပြည်သူ4ဦးသေဆုံးပြီးတော့9ဦးပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ထံမှသိရပါတယ်။ပလဲမြို့နယ်အိုင်းမကြီးပါကိုနိုဝင်ဘာလ9ရက်နေ့နေ့လယ်3:15မိနစ်တွင်အကြမ်းဖက်စစ်ကောင်စီကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲဂျက်ဖိုက်တာနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်မြို့သမီး2ဦးအသက်80ခန့်နဲ့25နှစ်ခန့်နဲ့အသက်40အရွယ်မြို့သား2ဦးသေဆုံးပြီးတော့9ဦးပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။ဒါအပြင်ပြည်သူနေအိမ်များပြားပျက်စီးပြီးတော့မွေးမြူထားတဲ့နွားများလည်းကျိုးချေဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်။ပလဲမြို့ပေါ်ရှိအကြမ်းဖက်စစ်ကောင်စီတပ်သားတွေကနိုဝင်ဘာလ4ရက်နေ့9နာရီမှာလည်းလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်အလဲပုံကျေးရွာဖုန်ကြီးကျောင်းဝင်းအတွင်းကိုကြားရောက်ပောက်ကွဲပြီးတော့ကျောင်းနေအသက်40အရွယ်ဝေယဝိဆပြုလုပ်နေသူမြို့သား2ဦးသေဆုံးခဲ့ပြီးတော့ဖုန်ကြီးကျောင်းလည်းအများပြပျက်စီးခဲ့တယ်လို့ဆိုပါတယ်။အကြမ်းဖက်စစ်ကောင်စီကအခုချိန်မှာအရသာပြည်သူတွေတည်ရှိတဲ့နေရာများကျေးရွာများအစာအုံးများဖုန်ကြီးကျောင်းများဘာသာရေးအစာအုံးများစစ်ပေးရှောင်စခန်းများအပေါ်ကိုရွေချက်ရှိလေကြောင်းကနေပုံကျဲတိုက်ခိုက်ခြင်းလက်နက်ကြီးအမြောက်များနဲ့ပစ်ခတ်ခြင်းတို့ကိုနေ့စဉ်ပြုလုပ်နေတာကြောင့်ပြည်သူတွေအနေနဲ့အထူးသတိထားနေထိုင်ကြဖို့ကိုလည်းအသိပေးထုတ်ပြန်ထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြတ်ချင်းမို့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ရှမပြေပြိုတဲ့မြောက်ချမ်းကျေးရွာများတပိတ်ကအကြမ်းဖက်စစ်တဲ့ကြာရှုံးရေးဖြစ်တဲ့ခြေတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရှမပြေမြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကင်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ခြေတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါ။စကိုင်းတိုင်းလက်ပံတောင်ဒေသခံပြည်သူတွေကအကြမ်းဖက်စစ်တဲ့ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေက Airpress and Investment in AVIC ဆီယစဝင်းမှုတွေမှာရင်းနှီးမြှုပ်နှံတာအဆုံးသက်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တဲ့ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ခြိတဲ့ဆန္ဒပြလှည့်လည်ခဲ့ကြတာပါ။စကိုင်းတိုင်းရမပင်မြို့နယ်ရဲ့အောင်လန်လက်မီရွှေဒီတပိတ်စစ်ကြောင်းကတမတ်ကြီးဦးကျော်မိုးထွန်းကိုထောက်ခံကြောင်းဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လန်လက်မီရွှေဒီလူထုတပိတ်စစ်ကြောင်းနဲ့ Our Ambassador မြန်မာဘွိုင်းဆိုတဲ့စာသားကိုကင်ဆွဲကအကြမ်းဖက်ဆီယာနာရှင်မြစ်ဖြတ်ချင်းမွေဟစ်ကြွေးမှုတွေနဲ့ခြိတဲ့ဆန္ဒပြလှည့်လည်ခဲ့ကြတာပါ။ဆန္ဒပြတော်လှန်ပြည်သူတွေကနယ်မြေနှိမ်သက်မှုတွေကြားတဲ့ကပင်အကြမ်းဖက်စစ်တဲ့ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပါ။ဒါကတော့နိုဝင်ဘာလ6ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ဒီအချိန်ဟာသမိုင်းသိရင်နေချင်မို့ငါတို့လည်းပါဝင်ကူညီကြဖို့နိုင်ရဝန်ထမ်းရင်တို့ကူပါစို့ညီမြသောနိုင်ငံတူတည်ကြစို့အမြင့်ကြီးပင်တဲ့သူဝင်းများလိုက်ပေါ်လေတို့အလုံးသားတွေအမြင့်ကြီးပင်တဲ့သူဝင်းများလိုက်ပေါ်လေယုံကြည်ရမလုံးသားတို့နဲ့Welcome to PVTV International. I'm going to present this week's editions of our news roundup. Cabinet News, Kachin Independence Organization honored for 64 years of leadership and resistance. On October 25th, the National Unity Government NUG marked the 64th anniversary of the Kachin Independence Organization KIO, extending appreciation to Kachin leaders and the Kachin ethnic community for their enduring role in the fight for self-determination and a federal democratic union. The message recognized the KIO resilience and leadership, acknowledging the organization challenges in its journey toward ending military rule.
Through the commitment of its leader, the sacrifices of the Kachin people, and collective determination, and the KIO has consistently supported the Kachin community. Today, the KIO stand alongside allied ethnic resistance forces in the Spring Revolution, playing a leading role in the shared visions of a free and peaceful future. The NUG expressed respect and pledged ongoing support as the KIO continue its efforts for lasting peace and autonomy. NUG Prime Minister calls for accountability in transitional justice for military causes atrocity. On October 24, National Unity Government NUG, Prime Minister Aung urged the Central Committee for Interim Implementations of Public Administration to pursue transitional justice rigorously, ensuring accountability for the violence inflicted by the military council. We are increasingly hearing of the military council's brutality, from burning villages to dismembering people across the country, including in Budalin. The Prime Minister stated, emphasizing that those responsible for this atrocity must not escape justice. The Prime Minister also called for enhanced efforts to secure community, support bereaved families, and document the military council's serious war crime. He stressed the importance of compiling evidence for international awareness while maintaining clear roles within the administration to strengthen governance during the ongoing revolution. Ministry of Health, Dr. Aung received Edward Bursky Award for dedication to health amidst conflict in Myanmar. Dr. Aung, Union Minister of Health for Myanmar's National Unity Government NUG, has been honored with the Edward Bursky Award for his commitment to delivering health services amid ongoing military repressions by the ruling council. Despite frequent attacks on healthcare services and civil disobedience movement (CDM) health workers by the military, the NUG Ministry of Health has continued to provide essential medical care, protect health workers, and ensure healthcare access to the people of Myanmar. This recognition highlights the resilience of health workers whose dedications bring hope for peace and justice in the country. The Edward Bursky Award has previously honored organizations such as Nelson Mandela's African National Congress for advancing health and justice. Ministry of Defense, PDF Deputy Commander sentenced to 10 years hard labor for killing civilian. On October 23rd, the National Unity Government, Ministry of Defense announced that PDF Deputy Commander Htwe, known as Zin Zin, was sentenced to 10 years of hard labor by the Central Military Court for fatally shooting a woman in the Htwe village, Wallet Township, Sagai region. The incident occurred on February 26, 2024, when Htwe, Deputy Commander of Company 1 of Battalion No. 2 of the People Defense in Htwe district, shot and killed a local woman during an argument involving his girlfriend and her daughter. The Ministry of Defense reiterated that the PTF is committed to upholding discipline and serving the public, affirming that offences by the personnel are addressed through fair trials and strict procedures. Ministry of Human Rights, civilians, casualties, and human shields reported in Siba village conflict. In a battle near Siba village, Budalin Township, Sagai region, the Ministry of Human Rights of the National Unity Government announced on October 22nd that civilians were killed and used as human shield as part of a military strategy employed by the Terrorist Military Council. On September 30, a column from the Northwestern Regional Military Command of the Terrorist Military Council engaged in combat with revolutionary forces near Siba village, resulting in significant losses for the military council. In response, the military council reportedly employed its typical tactics, including raiding nearly villages, killing civilians, burning down homes, and arresting civilians to use as human shield. Between October 11 and 20, a 100-strong military council's column from Northwestern Regional Military Command raided 17 villages and neighborhoods in Budalin Township, conducting airstrike as part of their operation. At least 24 civilians, including 3 children, 3 women, and 1 elderly person, were brutally killed. The most notable incident occurred on
October 17, when 6 civilians in Siva village were killed and their bodies were dismembered and displayed on the fence of a house. Additionally, at least 60 civilians were arrested and used as human shields, while 5 villages were targeted by airstrike, further exacerbating the violence against the civilian population. Targeting civilians as retaliation for losses in armed conflict has been a tactic used by the terrorist military group for years, aimed at punishing the armed resistance forces across various regions of the country. Such incidents have been documented in multiple locations throughout the nation. Human Rights Attorney Aung honored at International Award Ceremony. At the Ludovic Terrace International Human Rights Award ceremony held at the Parliament Hall in Italy on October 19, Human Rights Attorney Aung was honored for her fearless commitment to legal advocacy, with the award accepted on her behalf by Union Minister for Human Rights Aung. During the ceremony, Mrs. Laura Bordrini, a member of Italy's lower house, emphasized that the award recognizes the efforts of lawyers and judges dedicated to human rights issue. She acknowledged Aung's courageous work even after her unjust imprisonment while accepting the award. Aung praised Aung, stating she knew that she would be unjustly arrested and punished by the brutal terrorist military council, but she bravely helped political prisoners secure their legal rights. She truly deserved this Human Rights Award. Ministry of Foreign Affairs, UN Ambassador condemns ongoing arms supply to Myanmar's military council. Ujo, permanent representative of Myanmar to the United Nations, stated that the ongoing provisions of weapons along with military and civilian equipment to the terrorist military council not only facilitate human rights violation but also leads to the deaths of innocent people, including women, girls and children. He emphasized that all individuals, including minorities, are suffering under the brutality of the military council, with women, girls and children being the primary victims. The ambassador called for limited sanctions targeting the military council's access to weapons, ammunition, jet fuel and foreign currency, which are crucial for its ongoing war crimes against civilians. Additionally, he noted that the military council soldiers are killing civilians in increasingly shocking ways. He cited an incident on October 19 in Bhutan Township, Sagai region, as a further demonstrations of their inhumanity at its words. Ministry of Education, Myanmar Nui University announces first-year academic terms date. On October 25th, the Ministry of Education under the National Unity Government announced the opening dates for the first and second academic terms of Myanmar Nui University first-year program. The university confirmed the start dates for the second semester for new intake first batch student and the first semester of new intake second batch student. Teaching will be conducted through Moodle, a free open source learning management system LMS, allowing students to access materials at any time. Each academic team will spend 4 months providing student flexibility to study within the designated period. Military Affairs Summary for the 4th week of October 2024. Expanded military operations in Bago region forcing civilians to flee. During the 4th week of October 2024, Myanmar's military council intensified operations in region including Zigong, Pyeuloi and Damu, sparking fierce resistance and displacement. In Zigong Township Bago region, fighting with local resistance group has intensified, forcing residents from the Kope, Matai and Yongchao villages to flee their homes. Joint forces captured terrorist military council's outpost in War Township. In War Township, located on the border of Moon State and Bago region, joint forces of the People's Defense Force (PDF) and the Karen National Liberation Army (KNLA) captured a military council's gate. The operation reportedly killed 5 enemy soldiers and 6 firearms were seized. Resistance forces target military council's advancement in Mandalay region. In Pyeuloi Township, Mandalay region, Aung National Liberation Army (TNLA) forces, Nangcho PDF and others allied groups launched a successful assault on a military council's column advancing from Wotwon village into Nangcho. In Damu Township, Sagai region, intense fighting erupted as the enemy, alongside Htwe rebels and Buzoti forces, raided an area controlled by the People's Defense Forces, leading to 3 military council's casualties and 1 capture.
Ark Army advances in Rakhine State. In Rakhine State, the Ark Army has taken control of strategic positions in Aung Township, including major defensive bases such as Maytown, Light Infantry Battalion 373, and Kintic Mountain Camp, pushing the Military Council Western Regional Military Command back. The Military Council's inability to secure this key military command area has raised concerns about further Ark Army expansion. KIO leader vows continued resistance. During a speech on the 64th anniversary of the Kachin Independence Organization's founding, KIO Chairman General Mbanla highlighted the ongoing uprooting operations aimed at dismantling the military dictatorship. Despite pressures from China, he affirmed the KIO's commitment to resisting the terrorist military council. Let's see what do we have for our weekly rounded news in coming weeks. Thanks for watching PVTV International. Local Lunachingo, Nendo to die to it. A cargo payment, kitty, digital, P2 ban. The market pay $, Singapore dollar, Pine Patricoba and NB, Nissan, a 2 Yashi 9 ban. The bar should seek what to it, should see me. The morning address, but a maso though, which is in its own day, Spring Development Bank. The country sheet are you may, bowing some miago, let gamma be, web application at the same. Say I see Matt, don't you madala? With wing with topo, anger and pamaka atari. Relationship manager Miago Satwin and Epi. Crypto witchy, USDT ne, I will pay my money. A kucha me? New back up when book, seeing Peter like Barono? Visit Myanmar, home to natural wonders, ancient culture, friendly people, and of course, fascist pigs and war criminals. Myanmar. Hello, I am from the military. I mean government of Myanmar, where we didn't like how people voted in our last election. So on the morning our elected MPs were to be sworn in, just as this fitness instructor was live streaming a kick-ass cardio routine, we launched a coup and arrested them. The people protested peacefully with slogans and sarongs. So of course, we responded with bullets, shooting teenagers in the head, mass arrests, rape, torture, and airstrike, killing thousands and displacing millions. Visit Myanmar. Our man with mommy issues then appointed himself Prime Minister, President, Chairman, and awarded himself the most glorious Order of Truth. And if that sounds like he's in desperate need of validation, that's cause he is. And everyone in Myanmar thinks he's a motherfucker. That's why the people have taken up arms to defend themselves, forming a resistance movement which now controls most of the country, while elected MPs have formed the National Unity Government, the actual government of Myanmar. But don't worry, because not only do we have decades of experience in killing our people, including a genocide against the Rohingya, we also have a ton of weapons and cash, thanks to our friends. Hello, I'm from the Russian government, where we give zero f***s about sanctions on the junta. So we sell them fighter jets to launch indiscriminate airstrikes on villages, like this one which killed hundreds, including 40 children. Here at the Chinese government, we have a ton of major investments in Myanmar. And to protect them, we're helping the junta hold sham elections and arming their air force via our state-owned company, AVIC, proud partner of Airbus. Welcome to Airbus, where nothing says pioneering a safe and united world like doing business with folks who help war criminals bomb schools, health clinics and concerts. Here at the Indian government, the chosen one also sells the junta military equipment, while his best friend built this a new port. Here at the government of Japan, we help the junta build railways used to transport weapons. And here at the government of Singapore, we still let sanctioned tycoons like this
that kick it up in multi-million-dollar villas. We're grateful to all the governments propping up our brutal junta. But above all, we're grateful to ASEAN for giving us legitimacy. Hello, I'm from the Association of Southeast Asian Nations, where we legitimize the junta by inviting them to represent Myanmar at hundreds of ASEAN meetings on trade, energy, tourism, security. We even let the guy who led airstrikes on schools and hospitals host our Air Force conference. And we do enjoy the irony of letting a junta that's raped and murdered hundreds of women and children host our Women and Children's Protection Committee, ASEAN. Meanwhile, Myanmar's actual government says we should be pushing our members to impose sanctions and cut off the junta's supply of jet fuel. You know, the thing sustaining their aerial terror campaign. Are we doing that? Of course not, silly. That wouldn't be good for business for ASEAN members, like us here at the Thai government, where we earn billions from mining Myanmar's gas. Even these stains cut their ties with Myanmar after the coup. But not us. We expanded our investments there, like us here at the Indonesian government, where we know what it's like to have a war criminal as president. So in solidarity, we let our mates sign some sweet business deals with this one. And here at the government of Vietnam, our telco provides the junta with data and tech, as well as millions in revenue from Mytel subscribers, since the military is also a shareholder. Armitel. It's all part of our 5-point consensus for dealing with the crisis in Myanmar. Is it working? Absolutely. That's why the UN, US, EU and all these guys say ASEAN should keep leading the way. Which works for everyone. They get to avoid taking meaningful action. We get to keep pretending to solve the crisis whilst profiting from it. We get to keep plundering and terrorizing Myanmar, While the people of Myanmar are left to fight a ruthless army with homemade weapons and civil disobedience. The government of Myanmar thanks ASEAN and all our friends for helping us to f*** our people and democracy. Now hurry up and send us more jet fuel, you pieces of Visit Myanmar. Authorized by the Department for Democratic Resistance Against Fascists and Men with Mommy Issues. အရေးတော်ပုံအောင်ရမည် ဒီຫນွေဥတော်လိုင်းရေးမှာအကြမ်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြမ်းကြုတ်မှုကြောင့်အသက်ပေးခဲ့ရတဲ့ຫນွေဥသူရဲကောင်းတွေများစွာရှိပါတယ်ຫນွေဥတော်လိုင်းရေးမှာကိုယ့်ရဲ့ရင်သွေးတူဒါမှမဟုတ်မိဘတူဒါမှမဟုတ်ကိုယ့်ရဲ့အိမ်အောင်ဘက်တူဒါမှမဟုတ်လဲဆွေမျိုးသားချင်းအစရှိတဲ့ပြင်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုတွေရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်နာကျင်ခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့ຫນွေဥသူရဲကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အဆင်ပြေဖို့စောင့်ရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲဒီအတွက်ရင်းနှီးပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုယ်စားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းကြီးမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ຫນွေဥသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံရစ်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေဥတော်လှန်ရေးအောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ຫນွေဥသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသည့်ပါဝင်ပေးကြဖို့အတွက်သူဖိတ်ခေါ်ပြစီရှင်တော်လှန်ရေးအတွက်အသက်ပေးလှူခဲ့တဲ့ຫນွေဥသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံရစ်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဥသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နေဆိုရင်တော့ www.facebook.com/
our Spring Heroes Facebook page ကနေတစ်ဆင့်တိုက်ရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြို့တော်လိုင်းရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမိပါတဲ့ဘောင်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့နေ့ NUG ကဘောင်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်ရည်သူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်ရည်သူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးစက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။တော်လန်ရေးကြီးအပြီးမှာကွက်ကွနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေလည်းရှိနေမှာအသေးကြပါပဲ။တော်လန်ရေးအတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှောက်အောင်ပါအားလုံးရဲ့တောင်းပါကြီးတော့ပေါ်အောင်ပါတော်လန်ပြည်သူပေါင်းလို့ရှင်ဒီတစ်ပတ်အတွက်ဘယ်တော်လန်အဖွဲ့တွေကိုကူပြီးကြလူပြီးကြပြီလဲရှင်သူ့ရဲ့ကူကြပဲလူကြမယ်စီစဉ်ကနေတော်လန်ပြည်သူတွေရဲ့ဒီအခက်အခဲကိုတက်နိုင်သမျှကူညီဖြေရှင်းပေးကြပါတယ်တော်လန်ခရီးရဲ့အရွေးတွေမှာအုတ်တစ်ချက်သေးတဲ့ဘွင့်ဖြစ်ကိုယ်တိုင်ပါဝင်ထွန်းဆက်နိုင်ဖို့ကူကြမယ်လူကြမယ်ဟယ်လိုတော်လန်ပြည်သူပေါင်းတို့ရှင်ကျူတို့ရဲ့ကိုကြမယ်လှူကြမယ်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီအစီအစဉ်လေးကတော့တော်လန်ရေးအတွက်တစ်ဖက်တစ်လမ်းကနေကိုကြီးထောက်ပံ့ပေးနေတဲ့ကမ်ပိန်းတွေအကြောင်းကိုအပတ်စဉ်တင်ဆက်ပေးနေရပဲဖြစ်ပါတယ်ရှင်ဒီတစ်ပတ်ချူတင်ဆက်ပေးမဲ့ကမ်ပိန်းတွေကတော့ project ပခုတ်ကိုမြင်းကြံခရိုင်ထိုးစစ်မြိုင် wave number 5101 project endpoint အစရှိတဲ့ကမ်ပိန်းလေးတွေပဲဖြစ်ပါတယ်ဒီကမ်ပိန်းလေးတွေကတော့နိုင်ငံအနှံ့အပြားမှာထိုးစစ်ဆင်တိုက်ပွဲဝင်နေတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်ရဲ့တပ်ရင်းတပ်ဖွဲ့တွေနဲ့စစ်ရေးအရာအရေးကြီးတဲ့ဒေသတွေကိုပြန်လည်စိုးမိုးနိုင်မှုအတွက်ပြုလုပ်နေတဲ့ကမ်ပိန်းလေးတွေလည်းဖြစ်ပါတယ်ပထမဦးဆုံးအနေနဲ့အေယာဝတီမြစ်အနောက်ဘက်ကမ်းစစ်မျက်နှာလို့ကာဝင်ဦးရီမောကသုံးနှုံထားတဲ့ဒီစစ်မျက်နှာဆိုရင်တော့ကချင်ပြည်နယ်ကနေတောင်ဘက်အေယာဝတီတိုင်းထိပါဝင်ပြီးတော့မြန်မာနိုင်ငံဧရိယာရဲ့သုံးပုံတစ်ပုံခန့်ထိအောင်ပါဝင်တဲ့လွန်စွာကျယ်ပြန့်တဲ့စစ်နယ်ဝင်ကြီးလည်းဖြစ်ပါတယ်ဒီစည်ရင်းနယ်မြေအရာကချင်ပြည်နယ်စကိုင်းတိုင်းမကွေးတိုင်းအစိပ်ပိုင်းတချို့ပဲခူးတိုင်းအစိပ်ပိုင်းတချို့နဲ့အေယာဝတီတိုင်းတို့ပါဝင်ပါတယ်အဲ့ဒီစစ်မျက်နှာတွေကစစ်ဒေသတစ်ခုဖြစ်တဲ့ပခုတ်ကူမှာပခုတ်ကူ People Defense Force PPDF ဟာဆိုရင်တော့စစ်ခွေးတွေကိုတောက်လျှောက်ခုခံတွန်းလှန်နေရလဲအားလုံးသိပြီးဖြစ်မှာပါရှင်မကြသေးခင်ကစခဲ့တဲ့မြင်းကြံခရိုင်အထူးစစ်စင်ရင် MTSO နဲ့အတူမြင်းကြံဘက်ကစပြီးတော့ပွဲတွေကကြလှုပ်နေကြဖြစ်တဲ့အတွက်မြင်းကြံနဲ့အလှမ်းမဝေးတဲ့တစ်ဖက်ကမ်းပခုတ်ကူပါလေစစ်ခွေးတွေလှိုင်းလိုက်အမြင့်ဖြတ်ဖို့အတွက်စစ်ရေးလှုပ်ရှားမှုတွေလိုအပ်ပါတယ်လို့ဒီကမ်ပိန်းဥဆောင်သူတွေကပြောထားပါတယ်ရှင်ဒီကမ်ပိန်းနာမည်ကိုတော့ project ပခုတ်ကူလို့ပေးထားပြီးတော့ target ပမာဏကတော့7,500ဖြစ်ပါတယ်လို့တနေရာတွေကနေကွက်ကွက်လှုပ်မနေဘဲနဲ့ပွဲတွေပြိုင်းလူကကြမြိုင်လေးကျွေးကြမှာလမ်းတွေအားလုံးရဲ့နောက်ဆုံးနေပြည်တော်ကိုချီတက်နိုင်မှာဖြစ်တဲ့အတွက် PPDF အဖွဲ့အတွက်လိုအပ်နေတဲ့လက်နက်ခဲယမ်းတွေအသက်ကယ်ကျိုးဖို့ရဲ့အထွေထွေစစ်သုံးစရိတ်တွေဒီဟာတွေဖြစ်တင်းမှုအတွက် project ပခုတ်ကူမှာပါဝင်အားဖြည့်ပေးကြဖို့အတွက်လည်းတိုက်တွန်းချင်ပါတယ်ရှင်အခုထပ်ပြီးတော့မိတ်ဆက်ပေးမဲ့ကမ်ပိန်းလေးကတော့မြင်းကြံခရိုင်ထိုးစစ်မြိုင်ဆိုတဲ့ကမ်ပိန်းလေးပါတော်လဲရေချင်းမြင့်လာတာနဲ့အမျှပဲတောင်တန်းဒေသတွေအပြင်မြေပြန့်ဒေသတွေမှာလည်းတိုက်စစ်တွေကမြန်မြန်ပေါ်ထွက်လာပြီပဲဖြစ်ပါတယ်
မြေပြန့်ဒေသတွေရဲ့တစ်ခုဖြစ်တဲ့မြင်းကြံခရိုင်အထူးစစ်စင်ရင်မြင်းကြံ District Special Operation ဟာဆိုရင်တော့ရန်သူအခိုင်အမာမျိုးကြီး2မျိုးဖြစ်တဲ့မန္တလေးမြို့နဲ့စစ်ခွေးစခန်းတွေတန်ကြက်ကတက်ရင်လေးတက်တွေအခြေစိုက်ထားတဲ့တရားဦးမြို့နယ်တွေကမိထီလာမြို့ဒီ2မြို့ကြားမှာဆင်နွှဲနေရဖြစ်ပါတယ်ရန်သူအနေနဲ့ပြစ်ကူရောစစ်ကူရောလွယ်တဲ့ဒေသတောင်နှန်းဒေသလိုမဟုတ်ဘဲနဲ့သွာလာရလွယ်ကူမြန်ဆန်တဲ့မြေပြန့်ဒေသမှာအခုလိုမျိုးခက်ခက်ခဲခဲတိုက်စစ်ဆင်နေရလည်းဖြစ်ပါတယ်။အဝေးကနေစစ်ခွေးစခန်းကိုလှမ်းမြင်နေရပေမဲ့အလွယ်တကူဝင်လုံးလို့မရနိုင်တဲ့အတွက်အနီးကအပြိုင်လွှဲအပြိုင်ကျဲပြီးတော့အပြိုင်ဆွဲနိုင်မှသာမြေပြန့်ရဲ့စေရအသာစီးရမှာဖြစ်ပါတယ်။မိထီလာလွင်ပြင်ကိုအထိမခံနိုင်တဲ့စစ်ခွေးတွေကလေးတက်စကန်2ခုရဲ့ကြားကနေပြီးတော့မြင်းကြံခရိုင်ကိုလေချောင်းတွေမြိုင်မြိုင်သုံးရင်းနဲ့ခန့်စစ်ကိုကြက်ကုတ်ကြက်ခဲကာကွယ်နေရတဲ့အဆင့်ကိုလည်းရောက်နေကြပါပြီ။အဲ့ဒါကြောင့်တော်လန်ရဲ့အဆုံးသက်လိုင်းတွေဆင်နွှဲနိုင်ဖို့လေးတက်စကန်2ခုရဲ့အကြားဟာမိထီလာလွင်ပြင်မြင်းကြံခရိုင်ကိုသိမ်းယူနိုင်ဖို့နဲ့မြင်းကြံခရိုင်အထူးစစ်စင် MDS ကိုအရှိန်မြင့်တိုးမြင့်ဆောင်ရွက်နိုင်ဖို့အတွက်မြင်းကြံခရိုင်ထိုးစစ်မြိုင်ကံပဲကိုထောက်ကူပေးကြဖို့အတွက်ဆန္ဒဖော်ပြီးနှိုးဆော်လိုက်ရပါတယ်။မိမိအဆင်ပြေသလောက်ထောက်ပံ့လို့ရသလိုပဲ Fixed Wing Drone တစ်စီးလုံးစာထောက်ပံ့ပေးရင် OFP ရဲ့ certificate အပြင်တရင်ရဲ့ဂုဏ်ပြုမှတ်တမ်းမှာရရှိမှာဖြစ်ပါတယ်ရှင်။အခုချူထပ်ပြီးပြောပြပေးမယ်ကမ်ပိန်းဖြစ်တဲ့ဒီ line number 9131ဟာဆိုရင်တော့ရန်ကုန်ဥတီနေတဲ့ line တွေရဲ့ line တစ်ခုဖြစ်ပါတယ်။အခု wave number 5101လို့လည်းအမည်ပေးထားပါတယ်ရှင်။စစ်ကောင်စီအတွက်ကြမ်းတက်ခတ်ထန်နေမဲ့ client ဆိုပေမဲ့ပြည်သူဘဝအေဂျင့်တာရတဲ့ကမ်းခြေကိုအရောက်ပို့ပေးနိုင်မဲ့ client ငိမ့်ငိမ့်လေးလည်းဖြစ်ပါတယ်ရှင်။လက်တလောစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်တောင်ပိုင်းတိုင်းစစ်ဒေသရဲ့9131တရင်မှာဆိုရင်တော့တပ်သားတစ်အင်အားတွေလည်းတိုးပွားလာခဲ့ပါတယ်။တိုးပွားလာတဲ့တပ်သားတစ်တွေစစ်ဝတ်တစားပြည့်စုံအောင်ဆင်နိုင်ဖို့နဲ့စစ်ရေးတိုင်းမှာမရှိမဖြစ်လိုအပ်တဲ့စက်သွယ်ရေးပစ္စည်းတွေအားဖြည့်ဖို့ရအတွက်ဒီကမ်ပိန်းလေးဖြစ်လာတာပါ။ကမ်ပိန်းလေးမှာမဲလက်မှတ်တွေရောင်းပေးမှာဆိုပေမဲ့ဒီအတိုင်းအလွတ်ကူညီမယ်ဆိုရင်လည်းလက်ခံပေးသွားမှာပါရှင်။ဒီတော့ပြည်သူတွေအတွက်ရင်အေးရစေမဲ့ line တစ်ခုဖြစ်တဲ့ wave number 5101ကမ်ပိန်းမှာတက်နိုင်သမျှအားဖြည့်ပါဝင်ပေးကြပါဦးလို့နှိုးဆော်ပေးရစေရှင်။အခုနောက်ဆုံးအနေနဲ့မိတ်ဆက်ပေးမဲ့ကမ်ပိန်းကတော့ကန်ဆန်းရင်းတော်လန်အဆုံးသက်ပွားရောက်ရန်ဆိုတဲ့ဆောင်းပုတ်အတိုင်းဆ iam ဒေါ်မီမီဝင်းဘက်ရဲ့မိသားစုကနေလက်ဆင့်ကမ်းလာတဲ့နှစ်ပေါင်း60ကျော်တက်တန်းရှိရဲ့ဘိုးဘွားပိုင်ရတနာဖြစ်တဲ့ပလဲ24ရက်တည်နဲ့ရွှေဆွဲကြို2ကြက်ခွဲသားကျော်ပိုင်ဆိုင်ခွင့်ရမယ့်အခွင့်အားတင့်အတွက်ဖြစ်လာနိုင်ပါတယ်ပစ္စည်းတန်မှုပမာဏကြီးမားသလိုပဲဂုံတိတ်ခါလည်းခမ်းနားလွန်းလာပါတယ်နွေဦးတော်လည်းကြီးမှာပြည်သူဘတ်တော်သားအဖြစ်နဲ့တက်ကြွစွာပါဝင်နေတဲ့ဆ iam ကြီးဒေါ်မီမီဝင်းဘက်ရဲ့အမျက်တနိုးတက်မိုးထားထိမ့်သိမ့်ခဲ့တဲ့ဘိုးဘွားပိုင်လက်ဆင့်ကမ်းရတနာကိုTo the End Point ကမ်ပိန်းမှာအထူးစုအဖြစ်နဲ့မဲဖောက်ပေးသွားမှာပါဒါအပြင်အမှန်တရားကိုချစ်မြတ်လို့တဲ့ဩစတြေးလျပြည်သူတဦးကဆ iam ကိုနွေဦးတော်လည်းအတွက်ဆိုပြီးတော့ရည်ရွယ်ပြီးတော့လှူဒန်းပေးထားတဲ့လက်ကောက်တကွင်းနဲ့နောက်ထပ်ဩစတြေးလျပြည်သူတဦးကလှူဒန်းထားတဲ့မင်္ဂလာဦးလက်စုပ်ကိုလည်းနှစ်သိမ့်စု2ခုအဖြစ်မဲဖောက်ပေးသွားမှာပါအဲ့ဒါကြောင့်ကန်ဆယ်မဲ့လက်မှတ်တစ်စောင်ကိုဒေါ်လာ40နဲ့ညီမျှတဲ့နိုင်ငံတကာငွေကြေးတွေနဲ့နိုင်ငံအသီးသီးက fundraiser တွေထမ်းနေတစ်စစ်ဝယ်ယူနိုင်မှာဖြစ်ပြီးတော့ To the End Point ကမ်ပိန်းမှာပါဝင်ပေးကြပါအောင်ရှင်ဒီကမ်ပိန်းကရရှိလာတဲ့ငွေကြေးတွေကိုနွေဦးတော်လည်းအောင်မြင်စွာအဆုံးသတ်နိုင်ရင်အရှိန်မြင့်ဆောင်ရွက်ရန်ဒေါက်တာမီမီဝင်းဘတ်နဲ့ I4V Initiative for Victory တို့ရဲ့နီးဗျူဟာနဲ့ဆက်သွယ်ရေးဆိုင်ရာထောက်ပံ့ရေးလုပ်ငန်းစဉ်တွေအတွက်ကူညီဖို့ရန်အသုံးပြုသွားမှာဖြစ်ပါတယ်ရှင်။ဒါကြောင့်နွေဦးတော်လည်းအတွက်တစ်ဖက်တစ်လမ်းအထောက်ပံ့ဖြစ်ပေးအောင်မယ်ဒီကမ်ပိန်းမှာလည်းပါဝင်ပေးကြပါဦးလို့ချူကတောင်းဆိုလိုက်ရပါတယ်ရှင်။ဒီတစ်ပတ်တော့ချူရဲ့ကူကြမယ်လူကြမယ်အစီအစဉ်ကိုဒီလောက်နဲ့ပဲရန်နာပြရစေရှင်။နောက်ပတ်တွေမှာလည်းတော်လန်ရေးအတွက်အုတ်တစ်ချက်သေးတဝင်းအဖြစ်နဲ့ကူချင်းလှူချင်းကြတဲ့သူတွေအတွက်ဗမာဘလို့ကူလို့လှူလို့ရမယ်ဆိုတာကိုထပ်မံပြီးမိတ်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ချင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။သိမ်းပြီးနောက်မှာတော့စစ်တပ်ပိုင်တဲ့လုပ်ငန်းတွေကိုတပိတ်ဖောက်ကြဖို့တော်လိုင်းအင်အားစုတွေကလှုံ့ဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ဖောက်ကြပါတယ်။ဥပိုင်ကထုတ်တဲ့မြန်မာဘီယာရောင်းအားဟာ46%ထိုးကျသွားတယ်လို့2021ခုနှစ်မေလ23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ဖောက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီး
အနည်းဆုံးတော့ပြည်သူကိုဖိနှိပ်တပ်ဖြတ်တာတွေရော့နေသွားနိုင်တယ်လို့ RFA ကိုပြောပါတယ်စစ်တပ်ထုတ်မြန်မာပြည်နဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်ပိုင်ရှင်တွေနဲ့စီးပွားရေးသမားတွေကိုဖိအားပေးချိန်ချောက်နေတယ်လို့စိုင်ပိုင်ရှင်တွေစီကနေစုံစမ်းသိရပါတယ်စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပြီးမဲ့လဲကိုပိုင်ဈေးကွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်အဲဒီထုတ်ကုန်ပစ္စည်းတွေဘယ်သူတွေစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်ပြည်သူလူထုပဲတုံ့ဆွဲတာဖြစ်တယ်မပို့ဘူးပေါ့ဗျာမပို့ရင်မစားရုံမရှိတာပေါ့ဒါပဲရှိပါဘန္နာရေးစက်မျက်နှာဘန္နာရေးကြိုက်ပွဲဟဲ့လို့ပြောရင်ဒီနေ့အချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့စက်မျက်နှာကြီးတစ်ခုဖြစ်တယ်နော်ဖက်စစ်ဝင်ငွေဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်နေကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ဖီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းအတာတစ်ခုထိအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နီလန်မျိုးစုံတုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုန်စီနဲ့ဝန်ဆောင်မှုများကတော့အောင်ပါလိမ့်စစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိန်းသူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်း9လိုင်းနဲ့တပ်ပိုင်းနဲ့နန်းမြိုင်နဲ့ရွှေဖြူတစိမ့်ကော်ဖီလက်ဖက်6တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှာလည်းမတဲခိုခြင်းဖြင့်တပိတ်မှောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမြစ်တာရက်ခံလိုက်ရပါတယ်ခင်ဗျာဘူးတပိတ်အယူတိုက်စဲမဲ့ဘူးတပိတ်အယူတိုက်စဲမဲ့ဘူးတပိတ်ဒီလိုအားလုံးစစ်တပ်နဲ့ဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တပ်ကိုတဆိုးရှည်အောင်လုပ်နေတဲ့ဒီသွေးစွန်းငွေမှန်သမျှကိုလူထုအားနဲ့တိုက်ခတ်မယ်တော်လှန်ရေးအတွက်လိုအပ်နေတဲ့ဘန္နာရံပုံငွေစနစ်တွေကိုပြည်သူအားနဲ့တည်ဆောက်ကြရမှာဖြစ်တယ်ပြည်သူလူထုမပါဝင်တဲ့ဘယ်တော်လှန်ရေးကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူထုတော်လှန်ရေးကြီးမှာယနေ့အချိန်ထိအောင်တော်လှန်ရုန်းကန်နိုင်နေတာဟာပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုပြည်သူလူထုရဲ့ကူညီမှုတွေကြောင့်ပဲဖြစ်ပါတယ်ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူးပေါင်းပါဝင်နေတဲ့ဘဏ်တွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစား boycott လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်တို့ရဲ့ຫນွေဥပံမှာပါဝင်ပူးပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်ဖက်စစ်စီးပွားစက်ကြီးရဲ့ပြည်သူဘက်ကစတင်လိုက်ပြီစစ်တပ်ထုတ်ကုန်လုံးရဲ့အားနိုင်စီးပွားအားမတွေ့အဲ့ဒါချင်းတဲ့တော်လည်းရေးပဲအဲ့ဒါချင်းတဲ့တော်လည်းရေးပဲဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုန်စီနဲ့ဝန်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်အောင်ပါလီတီစစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိန်းသူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်း9လိုင်းနဲ့တက်ပိုင်နဲ့နန်းမြိုင်နဲ့ရွှေဖြူတစိမ့်ကော်ဖီလက်ဖက်6တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှာလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရပ်ခံပါတယ်ခင်ဗျာဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တာပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ရေတော့ပေါ့ဗျာစစ်ကောင်စီရဲ့ထုတ်ကုန်တွေကိုစစ်ကောင်စီရဲ့အကျိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးဆွဲတဲ့ရှောင်ကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးဆွဲတဲ့ရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမို့ပြည်သူတွေပါမနိုင်မဲ့ပွဲမို့စီးလုံးကြပါအားတင်းကြပါတော်လည်းလည်းလွင့်ကြထူကြလူမိတ်လိုက်ပွဲစင်ကလွဲကြတော်လည်းလည်းလွင့်ကြထူကြဘူးမိတ်လိုက်ပွဲစင်ကလွဲကြတဘာဝဘေးရန်တွေနဲ့ပေါက်ကွဲစေတတ်သောပစ္စည်းများတဘာဝဘေးရန်တွေဖြစ်ပွားနေခြင်းနဲ့ဖြစ်ပွားပြီးနောက်ပိုင်းမိုးကြီးခြင်းရေရှမ်းခြင်းနဲ့မြေပြိုခြင်းတို့ကြောင့်ပေါက်ကွဲစေတတ်သောပစ္စည်းများသည်မြေကြီးပေါ်သို့ပေါ်လာခြင်းသို့မဟုတ်မထင်မှတ်သောနေရာများသို့ရွေ့သွားခြင်းတို့ဖြစ်နိုင်ပါသည်ထိုပစ္စည်းများကိုသိရှိနားလည်နိုင်ဖို့ပြင်ဆင်ထားပါမြေပြိုကျသည့်သို့မဟုတ်ရေစီးဆင်းသွားသည့်လားရာကိုသတိပြုခြင်းဖြင့်ထိုရွေလျားသည့်ပစ္စည်းများမြည်သည့်နေရာသို့ရောက်ရှိနိုင်သည်ကိုခံမှန်းရတွင်အထောက်အကူရရှိနိုင်ပါသည်စုပုံနေသည့်ပစ္စည်းများထဲတွင်ထိုပစ္စည်းများနှင့်တူညီသက်ဆိုင်မှုမရှိသည့်ပစ္စည်းများရှိမရှိသေချာစွာစစ်ဆေးပါအကယ်၍သင်မသိရှိသောတစုံတရာကိုတွေ့ရှိခဲ့ပါကကင်တွယ်ခြင်း
နေရာရွှေ့ပြောင်းခြင်းမပြုပါနဲ့ထိုရာသည်ပေါက်ကွဲစေတတ်သည့်ပစ္စည်းတစ်ခုခုဖြစ်နိုင်ပါသည်ရှင်းလင်းနေခြင်းကိုချက်ချင်းရပ်တန့်လိုက်ပြီးဝေးရာသို့သွားပါအခြားသူများကိုသတိပေးပါအကယ်၍ပေါက်ကွဲစေတတ်သည့်ပစ္စည်းတစ်စုံတစ်ခုကိုတွေ့ရှိခဲ့ပါကထိုသတင်းကိုတင့်တငယ်ချင်းမိသားစုများနှင့်မျှဝေပြီးတင့်တော်သည့်ဒေသခံတာဝန်ရှိသူများထံသို့ချက်ချင်းသွားရောက်အကြောင်းကြားပါနိုးနိုးကြားကြားနေထိုင်ပါသင်၏ဘေးကင်းလုံခြုံရေးကိုအမြဲတမ်းဦးစားပေးပါအကျိုးပဲ့များအညစ်အကြေးများအစနာများသို့မဟုတ်တစ်ကိုင်းများကိုရှင်းလင်းဖယ်ရှားရာတွင်တစ်ကြိမ်နဲ့အများကြီးဖယ်ရှားခြင်းမျိုးကိုရှောင်ကျဉ်ပါအကျိုးပဲ့များကိုပြန်လည်နေရာချချိန်တွင်ပစ္စည်းများကိုချထားမိမြေကြီး၏မျက်နှာပြင်ကိုဥစွာစစ်ဆေးပါဆိုင်ကလုန်းမုန်တိုင်းအပြီးမိုးကြီးပြီးချိန်နှင့်ရေရှမ်းပြီးချိန်တို့တွင်မြေလွှာသည်ဆွတ်ဆွတ်ပျော်ပြောင်းပြီးပိုမိုလွယ်ကူစွာရွေလျားခြင်းမြုပ်နှံထားသောပစ္စည်းများမြေပြင်ပေါ်သို့ပေါ်ထွက်လာခြင်းတို့ဖြစ်နိုင်သည့်အတွက်ဂရုတစိုက်သွားလာပါအေးပတ်သက်ရတယ်ပြီငါငွေလွှဲလိုက်တော့မယ်နော်ဟုတ်ဒါဆိုလေးချက်ချလိုက်မှာနော်ငွေထုတ်မယ်ငွေလွှဲမယ်ခြေလေးကတော့မိုးရည်လေးပဲ ဒီမှာ STV ရှိတယ် currency 10မျိုးတစ်ကမ္ဘာလုံးကြိုက်ရလွှဲလိုက်အားလုံးပြောဒီ STV ထီထိုးမယ်ထီထိုးမယ် ဟာအမေဘယ်ထီထိုးမလို့လဲဘာမှထီဖြစ်နေမယ်နော်ဒီမှာຫນွေဥတီရှိတယ်ဒီပေါင်းရင်အကောင့်ထဲတိုက်ရောက်လို့တော်လည်းရေးထောက်ဖို့အားလုံးပြောဒီ STV ဝေးလဲရွှေစုထီထိုးထောက်ဖို့ဒီတွင်ဒီပါလက်ပတ်နေပြီမို့အမြဲငွေစုနာကတော့ STV အားလုံးပြောဒီ STV ဒါတွေအားလုံးဘယ်မှာသိနိုင်လဲ STV ဘဝ app ဒီမှာသိနိုင်တယ်အားလုံးပြောဒီ STVရှင်းရပြန်ပြီရှင်းရပြန်ပြီလက်ခွန်းလုံးမှာပဲဒါလေးကတောက်တူကအလန်ကြားနဲ့ဒီမှာကွာမြောက်ရီမျိုးသိမ်းပြီးမှ KNL လေးကနောက်ဆုတ်သွားလို့ဆိုပြီးဝိုင်းပလိမ့်နေကြတာအောင်တရားစစ်ကြောင်းကာကွယ်ဖို့ဆိုပြီး KNU ကထွက်ရှင်းနေရလေဟိုတစ်ခေါက်ကရောအေးကရေရက်တက်လာတဲ့စားကစားတွေကိုဓာတ်နဲ့စီးခုတ်ပါလေဆိုလို့မဟုတ်ကြောင်းဗီဒီယိုနဲ့ရှင်းပြပြီးပြီ1027မှာတော့ကလေကြည့်လိုက်လေ MNDAA နဲ့ညီနောင်သုံးဘွဲကစားကစားကိုအမြင့်ပြတ်ချေမှုမယ်ဆိုတဲ့အကြောင်းထွက်ရှင်းနေရတာပဲငါတို့ကအခုမှတော်လိုင်းလုံးနဲ့3-4နှစ်ပဲရှိပါသေးတယ်ဟာစားကစားအကြောင်း EAO တွေပိုသိတယ်အခုရောက်လေသိလားဘာဖြစ်နေလဲဆိုရင်စစ်တပ်ရတာလို့ထွက်ရှင်းရတာလို့ဖြစ်နေတာငါတို့ဒီကိုလေသိလားငါတို့တော်လိုင်းတက်ဖွဲ့တွေအကျွေးမဲ့မယုံတာတော့စိတ်ပြတ်စရာကောင်းတာမရှိဘူးခွမ်းထဲမှာပဲအဲ့အကြောင်းလေဖွဲ့တွေမှာပြန်ကြားရေးဆိုတာရှိနေတာပေါ့ဟာတောက်တူရအဲ့တောက်တူဆိုတော့နင်းနေမလို့တောက်တူဖြစ်နေမစီမဆိုင်ကွာမင်းကလည်းခုကြမှာငါနာမည်ရာဝင်လာမေးနေတယ်ဒီတော်လိုင်းရေးမှာလေဟိုဆက်ဒီဆက်လုံနေရလို့တောက်တူတဲ့ရပြီလာပြီဒီမှာဘိုးကြီးဖြစ်လို့ဘိုးကြီးတောက်တူပေါ့ဘိုးချုပ်ကြီးဖြစ်လို့ကတော့ဘိုးချုပ်ကြီးတောက်တူပေါ့အဲ့နေပေါင်းနေကနောက်ကနေလူဖြစ်လာလို့ဒါအောင်ဆိုပေးထားရလားရုံအောင်မဟုတ်ငါရှင်းပြလိုက်မယ်နင်ပြောအဲ့လိုမဟုတ်ဒါဝင်ကအဲ့လိုခံယူထားတာမဟုတ်ဗမာတွေကနေလူဖြစ်လာတယ်လို့ဟိုခံယူထားကြကွာဖះကနေလူဖန်နေတယ်ပေါ့ဟိုဒေါင်းထောင်ထားကြအဲ့လိုမဟုတ်ဘူးကွာတည်ရမလားလူတွေကနေရနေပြီးတော့မြင့်လာကွာမြင့်ရနေနေရသွားမှာဥမာထားပါတော့ဟိုမြောက်တွေလူဝင်တွေကနေပြီးလူဖြစ်လာဖြစ်တဲ့အတွက်လူတွေကနေရနေမြင့်လာအားကြောင့်ဒီကောင်နဲ့မထားဘူးဟုတ်တယ်မလားဟုတ်တယ်မဲမကြည့်လိုက်ဒါ3ချောင်းနေဖြစ်လာခဲ့အားကြောင့်ငါနဲ့မထားဝင်ကွာဟုတ်ပါပြီဘိုးကြီးထားဝင်ရဲ့ဟုတ်ပါပြီဘိုးကြီးတောက်တူရဲ့ဆောင်းဝမ်းပြောင်းနော်ဆောင်းဝမ်းမပြောင်း
တောင်ရတာမင်းတော်ဝဲလာပြောတော့စောလိုက်တယ်မင်းပြောတော့စောဆိုကွာရာသီဥတုကကောင်းတော့မိုးလေးမရတော့ကြနားလည်းကောင်းတယ်လေဒီအတိုင်းပဲအဲ့မင်းနဲ့မောင်းလာနေလောက်ဆရာကြီးချန်နေမြန်ရောက်လာမင်းကမင်းတော်ဝဲလာဟုတ်ပါဒီကြီးတော့ဒီတိုင်းလုံးနေထောင်းနေမှာလေကွာလွှင့်ပြလိုက်တယ်မှာမင်းဒီမရောဒီပစ္စည်းကငါတော်လိုင်းရေးစားလုပ်ကြတယ်ပါလာခဲ့ဟာကွာစုတ်တာမစုတ်တာတဲ့တမိုးထားချစ်ပေးရတော့ပေါ့ကွာစင်မပြေဘူးဆိုပဲလွတ်မပြေရပါဘူးအေးဒါနဲ့မင်းဒီနေ့ရောက်ဝဲလာကြည့်ဦးပဲနော်ပြန်မေးဖို့ပတ်သက်မရှိဘူးရောမင်းတို့ကတောင်းနေလို့အေးကွာအဲ့ဒါကိုပြောတာငါတို့တော်လိုင်းမှာပါလာတဲ့လူချင်းကိုချစ်ရမယ်ဆိုငါမင်းတို့လိုတက်ရှိရမဟုတ်ဒီတက်မဲ့ပစ္စည်းတွေကတမိုးထားပြီးချစ်ပေးနေတာကွာစောက်ဖို့တွေကကွာလောကရဲ့နှစ်ဖက်ရဟုတ်လားငါသားမှာဘာပြစ်ရှိလို့လဲလောကရဲ့နှစ်ဖက်ရဟုတ်လားငါသမီးနဲ့ငါညီးလေးမှာလဲဘာပြစ်ရှိလို့လဲလောကရဲ့နှစ်ဖက်ရတဲ့ဘာနဲ့လာပြစ်ဒီလွယ်တော့မှာမဟုတ်ဘူးမင်းတို့စားနေတဲ့စံတစည်းတော်မှတနက်ပြောင်းမချိန်မိစေနဲ့ကြားလာငါပြောတာဘယ်ကနေကြားလာငါပြောတာကြောက်ပါဗျာဟုတ်တော့မင်းသားနေတော့ဆရာပါပြီမင်းကလေဖွာလာဝါလေးဟမ်ဘယ်ဖွာလဲငါတို့စီကိုဖန်မြဲလာလူနဲ့ကလေးလေးနဲ့ဖွာလေးဘယ်လိုမှသူသားနဲ့သူချွေးမောစကားဖိုက်တက်သွားတာဒီတော့တက်ကုန်မှာကြောက်ဟာလူဖြစ်တာမင်းပြောတော့ဒါဝင်လို့နေရကနေမြင်လာဆိုသင်ကဲပြောင်းလဲလာဆိုမင်းခုမှဘာဖြစ်နေအမကွာမလုံးနိုင်ပါဘူးတွေးပြီးကြောက်နေတာဒီဘာဖြစ်ညာတော့ညနောင်းနေအောင်ပြီးတော့တာကြီးလားဟိုဘာဖြစ်နေ哎呀，完了，我放的头。我把烧干啊！哈哈哈，哪位？不用那些变差不了，我天的啊，变差了喂呀！烧鱼锅到时候是吧？哈哈哈哈哈！哪位？哪位？哈哈哈！ဒါတော့ဒီဆန်ကိုစားဒီအားကိုယူတရားမြတ်တမှုကိုရှားကြတာဒါတော့ရော့ရော့
တွေနားလည်မယ်ဘာသာစကားခွန်အားဆိုလို့ရှိရင်ခွန်အားနဲ့ပဲနားချရမှာပေါ့လေလေ့ကျင့်ထားကြနိုင်ငံတော်ရှင်တန်ဖို့ဆိုရင်ရုပ်တည်မဟုတ်ဘူးစိတ်ကိုပါလေ့ကျင့်ထားကြဒါတော့တော်လာရေးကပြီးသွားလိုက်မယ်ဒါအစ်မွေးဖွားလာတာရှိသေးတယ်တူတူပြောထောင်ရအောင်မယ်ငါတို့နိုင်ငံရတိတ်ချစ်ဖို့ကောင်းတာကွလူကောင်းသူကောင်းနေနဲ့တန်ပါတယ်ကွဒီမကောင်းတဲ့လူတွေလက်ထဲမရောက်ဘူးမင်းတို့လက်ထဲနေမချမ်းမရမှာနော်ကလေးပေးတော်ကြငါဒီမြို့ပဲထမ်းထားရတာနင်တို့ကဒီနိုင်ငံတော်ကြီးကိုထမ်းထားရတာတော်ကြအဲ့ဆန်အောင်နဲ့တန်ပါတယ်ကွာမင်းကလေတောင်းရေးဝန်စီတို့27နဲ့အတူတူဆယ်မွန်တွေကတော့အိမ်ပြန်ကုန်ကြပြီကွာငါတို့ငချင်းငခုတွေပဲကြံတော့တာဟိုလည်းနောက်ဆုံးလိုက်ပြီးရိုက်မယ်ကွာဟေ့ပြီးငါတို့အိမ်ပြန်မယ်ခွာတဲ့လှိုင်းဟာလမ်းကိုတွေ့ခဲ့ပြီးအိမ်ပြန်မဲ့ခွာတဲ့ထက်ဘယ်အရာကယုံကြည်ချက်ပဲ့တင်တာပိုပြင်းရှလိမ့်မလဲအိမ်ပြန်ခွာတဲ့လှိုင်းတွေဟာမန်နဲ့ထန်နဲ့ရှေ့ကိုချီရင်မေးခဲ့ပြီငါလန်းငါတရားကိုဘယ်အကောင်တားရဲလဲဘယ်အကောင်တေးရဲလဲဟေးမောင်မိုးအေးနောက်ဆုံးလိုက်အိမ်ပြန်မယ်လိုက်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 နောက်ဆုံးလိုက်အိမ်ပြန်မဲ့လိုင်းလာပြီလောကရဲ့နဖယားသိမစားနိုင်တဲ့တရားမြတ်တမှုကိုငါတို့ရအောင်ရှာပြမယ်နိုင်ငံတော်ကိုထုစစ်ကြမည်လွတ်လပ်ခြင်းတွေပျောက်ဆုံးမောင်မိုင်းနေတဲ့အနာဂတ်တွေဒိတ်တစိတ်ပုံခိုနေရလေရင်ပြန်တွေလာကြသည်ဝေဟင်ကဘုံတွေကျဲချလာ
ကြီးများပြမိတောင်တွေ့ကြပြမပြည်သူတွေကြားကလေးလူကြီးတွေတေးကြသည်စကားလုံးများငါစွန့်အားမျက်လုံးအိမ်တွေငိုကြပြီအနေကြပြေးလွှားနေရချိန်စားလာဒုက္ခတွေကမြေကြီးပါပြန်မဆောင်လို့ဘူးတချို့တွေနာဆွေလိုက်more than we want to be alone na go kwinga me on jiba betray bu yimala when a gin တွေမဆုံးနိုင်ဘူးအနေထားယုံတွေမြင်စေလေစေစုနေလုံးပြန်ကြည့်စမ်းဒါမျိုးချင်းချင်းကြုံဘူးသည်တရားများဆွေးခြင်းနှလုံးသားဘယ်လိုမှမြင်မရဒီသမိုင်းများမြေကြီးပါပြန်မဆောင်တော့ဘူးတချို့တွေနာဆွေးလိုက် more than we want to be alone na go kwinga me on jiba betray bu yimala Jiba မင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျန်းဖက်စစ်ကောင်စီဟာလူထုအာဏာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးပြည်သူရန်သူတစ်ဖွဲ့သဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်ကိုပြည်သူတွေအားလုံးအသိဒါတွေကိုဘာကြီးကလည်းသိရှိပြီးကျန်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုတားဆီးရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ဟာမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံကနေတစ်ဆင့်ပေးပို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြဲကြဲအသုံးပြုပြီးသတင်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာသတင်းစီးဆင်းမှုမြန်ဆန်တယ်လို့သတင်းမှားတွေ
ဝါဒဖြန့်အလိမ်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့ကျူးလွန်မှုတွေသက်သေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူအခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ official Facebook, Twitter, website စတဲ့ platform တွေကတစ်စက်အချိန်နဲ့တပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်ရရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူအခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ social media platform အကြောင်းသိပေးမိတ်ဆက်ပေးကြပါတယ်။ official Facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမသိရှိစေနိုင်မဲ့ official Twitter account လူအခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်အလက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်အလက်တွေကိုမျှဝေနိုင်ပါတယ်။ like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုသတင်းစကားပါးရစေခင်ဗျာ။ တမန်တော်လေးကြီးစီစဉ်ကနေကြိုဆိုပါရစေစစ်ကောင်စီလော်ဘီမြောက်ရီ News Telegram Channel ကတော့သတင်းမတစ်ခုကိုတင်ပြီးတော့ပြည်သူတွေကိုဂျင်းထည့်နေပါတယ်အဲ့ဒါကတော့မန္တလေးတိုင်းငစုံမြို့နယ်ရဲပတိုင်းကြီးရွာမှာ PDF တွေကကျေးရွာရှိနေအိမ်တွေကိုမီးရှို့ပြီးထွက်ပြေးသွားတယ်ဆိုပြီးတော့ရေးသားဖြန့်ချီနေရပါအဲ့ဒီပွဲပြည့်နေမှုကလိုက်30ကျော်နဲ့ view 4900ကျော်ရှိတာကိုတွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်ရခါမှာလွဲမှားနေပါတယ်လွတ်လပ်ပြီးယုံကြည်စိတ်ချတဲ့ဌာနတွေမှာရဲပတိုင်းကြီးရွာကိုစစ်ကောင်စီကစစ်ကြောင်းထိုးဝင်ရောက်လာပြီးပြည်သူနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တယ်ဆိုပြီးတော့ဖော်ပြခဲ့တာပါအဲ့ဒါကိုစစ်ကောင်စီလော်ဘီတွေက PDF တွေကပဲမီးရှို့ဖျက်ဆီးခဲ့တဲ့အောင်နဲ့ဂျင်းထည့်ပြီးဖြန့်ချီနေရပါပဲညရီ News Channel ရဲ့ဖော်ပြချက်ကိုဖတ်ချက်ရကြည့်မယ်ဆိုရင်လှည့်ပြားမှရင်သောတင်ဆက်ချက်ဖြစ်နေတာကိုတွေ့ရပါတယ်သတင်းလာကြလာခွဲခြားသိမြင်ပြည်သူလူထုတရားလုံးဂျင်းထည့်ခံရခြင်းတင်မှာကင်းဝေးပြည့်စုံနိုင်ကြပါစေဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ရှင် PVTV ရဲ့တော်လှန်ရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel, Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလိုမစ္စည်းမနဲ့ DTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်PVTV ရဲ့ YouTube Channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိတဲ့ငွေတွေနဲ့တော်လှန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ငွေတိုက်စာချုပ်ကိုတစ်လလင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်ဒုຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လည်း facebook.com/ourspringsHero Facebook page ကနေပတ်သက်ဆက်သွယ်ဝယ်ယူနိုင်ကြောင်းသတင်းစကားပါအပ်လိုက်ပါတယ်ရှင်